ကိုင်းတိုင်းဒေသကြီးမုံရွာခရိုင်မုံရွာမြို့တော်ခမ်းမမှာနှလုံးသားတွေကပကံပကြီးပြပွဲကိုစက်တင်ဘာလ9ရက်နေ့ကနေစက်တင်ဘာလ9ရက်နေ့အထိ3ရက်ကြာကျင်းပပြုလုပ်လျက်ရှိပါတယ်။အဆိုပါပြပွဲပြုလုပ်ရခြင်းဟာမြန်မာအစိုးရကကမ္ဘာအမွေအနှစ်ဖြစ်လျှောက်ထားကြောင်းယင်းအကြောင်းအရာများအားနိုင်ငံသူနိုင်ငံသားများသိစေရန်အတွက်ပြသရခြင်းဖြစ်ကြောင်းဒါ့အပြင် UNESCO ရဲ့အခြေခံသဘောတူချက်သည်အမွေအနှစ်ကိုထိန်းသိမ်းစောင့်ရှောက်ခြင်းအမွေအနှစ်တည်ရှိရာဒေသအားဓာတ်ပုံရိုက်မှတ်တမ်းတင်ခြင်းမှတ်တမ်းတင်ထားတဲ့ဓာတ်ပုံများကိုအများပြည်သူအေရီယာအတွင်းမှာခင်းကျင်းပြသခြင်းဟာအမွေအနှစ်တည်ရှိရာဒေသကိုအနာဂတ်မျိုးဆက်သစ်လူငယ်များအတွက်လက်ဆင့်ကမ်းရာရောက်ကြောင်းရင်းပွဲကိုတာဝန်ခံပြသသူကိုမျိုးစေတန်းကပြောပါတယ်ကျွန်တော်တို့ကတော့မြို့တွေမှာလိုက်လုပ်ပြီးတယ်ဘူလာပထမရည်ရချက်ကဒါအမွန်နစ်တရှိရဒေတာတွေနဲ့အနာဂတ်မျိုးဆက်စိတ်ကိုလက်ဆင့်ကမ်းတဲ့အတွက်တယောက်တစ်စီနှစ်ယောက်တစ်စီဘုကတာတာဝန်ကြီးရဲ့အနာဆိုတာကိုကောင်းတဲ့ရောက်သွားလို့တော့ကမ္ဘာအမွန်နစ်မှာဟောပေါ့ဒါဆိုတာမြန်မာအမွန်နစ်ဆိုတာကိုအတိပေးနိုင်တယ်ပြီးရင်ဒါကိုကမ္ဘာအစ်တန်လန့်ပြီးတော့ကမ္ဘာအမွန်နစ်လျှောက်ထားတဲ့လျှောက်ထားနည်းဘာကြောင့်လျှောက်ထားရလဲကမ္ဘာအမွန်နစ်လျှောက်ထားဆိုတာအကန့်ကိုကမ္ဘာအနေဆုံးထိန်းသိမ်းစောင့်ရှောက်မှုကိုခိုင်နေတယ်ဒါပဲဒီအကြောင်းလေးကျွန်တော်ပြောပြပေးရမယ်အားလုံးကဒီပညာလေးကိုထိုင်လောက်ရပါတယ်။ဒီကနေ့ပတ်သက်ပြီးဒီတွဲနည်းနည်းများတယ်။ကမာရာကြည့်ရသေးတယ်လို့ပါ။အားလုံးကတော့ဒီမှာဆုံးကျွန်တော်တို့ကစနေရဒီပြပွဲမှာရောင်းချပြီးတဲ့ပုံလေးမတရားပစ္စည်းအားလုံးရောင်းချသမျှအရင်တော့မလုပ်ဘူး။ဝယ်ယူတဲ့ပုံဝယ်တဲ့ပုံတစ်သိန်းခွဲဆိုအဲ့ဒီတစ်သိန်းခွဲလုံးဒီလိုမျိုးနေ့တွေချူပဲဆောင်ရပြီမယ်လို့ဆိုကြတယ်စကိုင်းတိုင်းဒေသကြီးမုံရွာခရိုင်မုံရွာမြို့တော်ခမ်းမဆောင်မှာနှလုံးသားတွေကပကံပကြီးပြပွဲပြသခဲ့တဲ့နေ့ကပကြီးကား9ကားလောက်အထိရောင်းရကြောင်းနောက်ထပ်လည်းပကြီးကားများကိုဝယ်ယူချင်ကြသူများကစည်ရင်ပေးသွင်းထားတာမျိုးတွေရှိကြောင်းသိရပါဗျာ။ကျွန်တော်ဒီမှာပြထားတာကတော့ကျွန်တော်တို့ဟိုပါပေါ့ဟိုဘူရူကန်တစ်ခုကို2ချက်ဆန့်တယ်ပေါ့ကျွန်တော်တို့က2ရူကျွန်တော်တို့ကပေါ်လန်တစ်ခုခွဲခဲ့တယ်ပေါ့ပေါ်လန်တစ်ခုမှာကျွန်တော်700ပေါ်လန်တစ်ခုတော့300ခဲထားပါတယ်ခင်ဗျာ။အဲအဲ့ဒီပြင်မှာကျွန်တော်တို့ရောင်းရတဲ့ဓာတ်ပုံကားတွေအနေနဲ့မှာမတူးလို့ရအောင်လို့ဆိုပြီးတော့လေကျွန်တော်တို့ကအချက်20ကအလုံးဆောင်ပြီးတော့လေကျွန်တော်တို့ထားပါတယ်အားလုံးကတော့ကျွန်တော်အချက်220ပါ။ကျွန်တော်လုံးလုံးဆိုင်ရာတော့မနေ့ကတော့ကျွန်တော်5ချက်ရောင်းပါတယ်ခင်ဗျာ။ဒီနေ့တော့လေ5ချက်ဝယ်ဖို့အတွက်အင်းနေနေကျွန်တော်တို့စက်ထားတာရှိပါတယ်ကျွန်တော်အနေနဲ့တော့အမီအားနေတဲ့စက်ပေါ့နော်ကျွန်တော်တို့နှုတ်တော်တိုက်တွန်းကြတာတော့မုံဝါမြို့မှာရှိတဲ့ဘူချင်းပြည်တော်တက်နိုင်တဲ့ပုဂ္ဂိုလ်တွေကျွန်တော်တို့ဒီမှာကျွန်တော်တပ်ပုံလေးတွေရောင်းနေပါတယ်ကျွန်တော်တို့အဲဖိုတိုအယ်ဘမ်တွေရောင်းပါတယ်ကျွန်တော်အမတ်တရအိတ်နဲ့တီရှတ်တွေရောင်းနေပါတယ်အဲ့ဒီဟာလေးတွေကိုဝယ်ယူရင်းနဲ့ကုသပါဝင်ပေးကြပါလို့ကျွန်တော်တိုက်တွန်းလိုပါတယ်ဗျာနှလုံးသားတွေကပကံပကြီးပြပွဲကိုပကံမန္တလေးမြို့ရန်ကုန်မြို့နဲ့မုံရွာမြို့တို့မှာခင်းကျင်းပြသခဲ့ပြီးတခြားမြို့များတွင်လည်းဆက်လက်ခင်းကျင်းပြသသွားမှာဖြစ်ကြောင်းသိရပါတယ်